innovation လုပ်တဲ့ခါမှာရှိတဲ့ချက်လက်တွေအကုန်လုံးကိုပေါင်းစည်းတာပဲဖြစ်တယ်အဲ့တော့သူ့ရတာပြတဲ့လူတွေနဲ့ဒီပုံစံထုတ်တဲ့လူတွေထုတ်လုပ်တဲ့လူတွေနဲ့ရောင်းချတဲ့လူတွေကဆိုရင်ဖြစ်ပြီးတဲ့အောင်မြင်မှုမှာအကုန်လုံးကဖွဲ့ပြီးပါဝင်ပြီးတော့ပေါင်းပြီးလုပ်ဆောင်ရတာဖြစ်တယ်ဒါပေမဲ့အဲ့ဒီလိုလုပ်ငန်းတွေအကုန်လုံးကလည်းသူ့ရဲ့ကူကဖတ်နေတယ်နောက်ပြီး project တစ်ခုလုံးမှာဆိုရင်အဲ့ဒီလုပ်ငန်းတွေအကုန်လုံးကိုပေါင်းစည်းတယ် The integration of all elements of the innovation a collaborative approach between the researcher, designer, manufacturer, marketer will contribute to the success of the product. All these are elements overlap and should be integrated throughout the project. ဆက်ပြီးပြောမှာတော့ဆက်လက်ပြီးတော့တိုးတက်အောင်ပြုလုပ်တယ်။ဒါကုမ္ပဏီတစ်ခုကဆိုရင်ကြိုင်ဆိုင်မှုအတွက်အတားတိရလာတဲ့ခါမှာဆိုရင်သူတို့အနေနဲ့ကုမ္ပဏီကဆိုရင်တိုးချက်ပြုလုပ်ခြင်းအပြင်အပြည့်အစုံပြုလုပ်ခြင်းအပြင်ကြိုင်ဆိုင်တဲ့ပြုလုပ်တဲ့နေရာမှာလည်းအတားတိရနိုင်တယ်။အဲ့တော့အဲ့လိုအားလည်းပဲကုမ္ပဏီကအများအားကိုတိုးတက်နေအောင်ပြုလုပ်မှလာတယ်။အဲ့ဒီလိုအတားတိရတာဖြစ်တယ်။အဲ့တော့အဲ့လိုတိုးတက်မှုကရပ်တန့်သွားတာနဲ့ကြိုင်ဘက်တရားဆိုအဲ့ဒီကုမ္ပဏီကိုကျော်လွှားနိုင်တယ်။ကျော်လွှားပြီးတော့အနိုင်သွားနိုင်တယ်။ Continuous improvement. Once a company achieves a competitive advantage through an innovation, it can start its only continuous improvement. Competitors will eventually overtake the company's desktop improving itself. ဆက်ပြီးတော့ဆက်လက်ပြုံးလာရတယ်။အဲ့တော့ဒါရဆိုရင်အောင်မြင်ဖို့အတွက်အောင်လေအဲ့လိုအောင်မြင်မှုကလည်းဘယ်ပေါ်မှာဆက်ပြီးတော့အောင်မြင်မှုကဘယ်အချက်တွေမှာဖြစ်နေလဲဆိုတော့ဒီလိုရုပ်ပိုင်းဆိုင်ရာထောက်ပံ့မှုတွေသူတွေနာပြုလုပ်မှုတွေတိုးတက်အောင်ပြုလုပ်မှုတွေဒီကွက်ရောင်းချမှုတွေအဲ့ဒါကြီးတိုးတက်အောင်ပြုလုပ်ပါလို့တယ်အဲ့တော့မှဆိုရင်ဒီပုံတွေရဲ့ပိုင်ဆိုင်တဲ့ပစ္စည်းတွေအားဆိုရင်ပုံပြရကြော်ကြားမှုရှိတယ်ဝယ်တဲ့လူတွေနဲ့လည်းကောင်းမွန်တဲ့သက်ဆိုင်ရေးရှိမယ်နောက်ပြီးအခုပြုစားတဲ့ဘူးကူတာရှိမယ်အဲ့ဒါတွေအကုန်လုံးကလည်းပဲဆက်ပြီးတော့ကြည့်နေအောင်ဆက်လုပ်ဆောင်ရမှာဖြစ်တယ် Sustainable investment in any successful design ongoing success will depend on sustained and stimulated investment in physical facility research and development and marketing assets in the form of the good reputation strong customer relationships and specialized knowledge also need to be put into work onအဲ့တော့အောင်မြင်တဲ့ဒီပြင်မှုကိုတရုတ်ခွဲကြလေးလာအဲ့ဒီခါမှာဆိုရင်ဒီလိုအပြည့်အစုံဒီပြင်မှုပါဆိုရင်ထုတ်လုပ်မှုကိုလည်းတိုးတက်အောင်ပြုလုပ်ပါမယ်နောက်တစ်ခါဒီတစ်ခုခုချင်းလာပုံကြောင်းမှုတွေကိုရှော့ချရမယ်နောက်ပြီးကြိုင်ဆိုင်မှုပါဆိုရင်ကြိုင်ဆိုင်နေတဲ့အနေအထားရှိလာတယ်ကွာဖြစ်တယ်အဲ့တော့အောင်မြင်တဲ့ဒီပြင်မှုကိုပြုလုပ်ဖို့အတွက်ကအဲ့ဒါကိုမှတရုတ်ခွဲကြလေးလာမယ်အဲ့လိုလေ့လာတဲ့ခါမှာဆိုရင်ပုံစံပြုတဲ့ဒီပထမဦးဆုံးပုံစံပြုဖို့စီစဉ်ထားတဲ့အချက်လက်တွေကိုမှသုံးသပ်ရမယ်။နောက်ပြီးအဲ့ဒီအချက်လက်တွေကိုရောက်ရှိလာမှရောက်ရှိလာမှာလည်းပေချောင်ပြုတော့မှာဖြစ်တယ်။အဲ့တော့အလုံးစုံဆောင်မှုနဲ့အမြင်ပုံပါစကားအဲ့ဒါတွေကဒီဇိုင်းမှာပါဝင်နေအဲ့ဒီအချက်လက်တွေကိုလည်းပဲဒီလိုပတ်ဝန်းကျင်ပေါ်မှာရေတိုနဲ့ရေရှိပေါ်တာတရားဝင်တိုင်းကျင်ပြီးတော့အဲ့ဒီအချက်လက်တွေကိုလေ့လာသုံးသပ်မှာဖြစ်တယ် Analysis of the successful innovation. Innovation is the main of the institution productivity, reducing unit cost and gaining in competitive edge over the competition. In order to analyze the success of the innovation, the designer must evaluate the design criteria and ensure that all these have to be functional and aesthetic aspects of the design need to be evaluated along with the short and long-term effects on society and environment. အောင်မြင်တဲ့ဒီဝင်မှုကိုရရှိဖို့အတွက်ကဆိုဘယ်အချက်လက်တွေကဩဇာပြောင်းနေလဲဆိုတာကိုသိရမှာဖြစ်တယ်။အဲ့တော့အောင်မြင်တဲ့ဒီဝင်မှုရရှိဖို့ဆိုရင်ဩဇာပြောင်းတဲ့အချက်တွေကတော့ချိန်ကိုက်ပြုလုပ်ရမယ်။နောက်ပြီးတော့ဒီပညာတွေကိုရရှိနိုင်ပေါင်းပြီးပြုလုပ်နိုင်မှုနောက်ရည်ကြည်မှုဆိုင်ရာနိုင်ငံရေးဆိုင်ရာစီးပွားရေးဆိုင်ရာတရားရေးဆိုင်ရာအချက်လက်တွေဒီဘက်မှာရောင်းချတဲ့မဟာဗျူဟာတွေ
ဥမာဖြင့်တောင်းဆိုမှုတွေရရှိတဲ့ပစ္စည်းကိုနော်တိုးမြင့်ပြုလုပ်မှုတွေအဲ့ဒီချက်တွေကလည်းပဲသက်ပါဝင်နေတဲ့အဲ့ဒီချက်တွေကိုလည်းဆက်ဆက်နေတာဖြစ်တယ် Factors that influence the success of innovation. Factors that impact on the success of innovation include timing, available, and emerging technology, cultural, political, economic, and legal factors, and marketing strategy, including demand and the product promotion. These factors are often interrelated. အခုတင်ပြခဲ့တာတွေကတော့ပုံစံပြုတဲ့အခါမှာအောင်မြင်ဖို့အတွက်ဘယ်အချက်တွေလိုတယ်လဲဆိုတော့တင်ပြခဲ့တာဖြစ်တယ်အဲ့တော့ဒီဗီဒီယိုတွေကိုအခြေခံပြီးတော့ PowerPoint ကိုဆက်လက်လေ့လာမှာဖြစ်တယ် Now I have to explain about the factors influencing the success of the design and the innovation and based on these video you need to further study the PowerPoint